ทีนี้บ้ามาลงเสียไม่ชิวทีนี้บ้าลงเสียไม่ชิวไอ้ตัวเจ้าโหแก้ทุรละจีนซีกาตบยาเลยซีกาตบยาเลยถุยทุโยคะไม่ชิวอะตันนาနေเลยไอ้ตัวเจ้าโหต้องให้เรานายามั้ยต้องให้เรานามั้ยรอเสร็จแล้วตะยะเนี่ยต้องให้เราก็เราจะป่วยเปียสู่นายออกมาไม่โหดได้อูดังแม้เราต้องให้เราเลยโหลชิงเนาะไลฟ์โชว์เลยတွေ့ရမှာပါအားလုံးပဲပြောလဲနေကြတဲ့အတိုင်းเราต้องให้เราနေတော့ไลฟ์โชว์လေးတွေအလုပ်ကိစ္စလေးတွေပြန်စပါမယ်没错没错你来了呀今天又给他们把拉了今天变样了呀变样了呀怎么办那屁拉到了ဒီကြတိဦးတိတ်မကောင်းတော့မိုးနေနေအေးနေရဟုံးမှာရဟုံးမှာပြောပါလေရဟုံးမှာတော့မိုးနေနေအေးနေတဲ့နေဘက်တွေကတော့မသိโอเคပါကျေးဇူးပါကိုဆိုင်ကိုဆိုင်မင်္ဂလာပါကိုဆိုင်ကကိုဆိုင်ကမင်္ဂလာပါဟုတ်တန်တာလေးမင်္ဂလာပါခင်ဗျာအဖေတော့ရှင်အဖေမှာပဲတားရင်အဖေမှာပဲမာလေးမနော်မာလိုက်ပြီတခုဆိုင်ရောက်နေမှာသူလည်းပြေးတာမို့လားကော်ဖီလားအေးအဲကော်ဖီကော်ဖီရယ်ကော်ဖီတောင်းမယ်အဲ့ချိန်ညာတော့လေမာပြုံးတော့ခလာဆေးပြေးအားလုံးလွမ်းနေတယ်အားလုံးလွမ်းနေပါတယ်လို့တော်တယ်အခုမှကန့်ထွက်တဲ့ကြောင့်မို့ကန့်အခုမှကန့်ပြန်ထွက်လာတဲ့ကြောင့်မို့ဟိုကကျွန်တော်မေးထားရမေးခွန်းလေးပေါ့ပွဲပြတ်မဆိုသေးဘူးလားတော့ပြောပါမယ်အခုမှကန့်ထွက်လာတဲ့ကြောင့်မို့ကျွန်တော်ခဏတော့နားပါအောင်မယ်တစ်ရက်နှစ်ရက်သုံးရက်လောက်နားပါအောင်မယ်ဒီနေ့ဆေးကတော့ပြတဲ့အချိန်မှာလေချောင်းတာနေဆိုရဲအတွက်ကြောင့်မို့ဆရာဝန်ကနားခိုင်းမလားပါလဲခဏတော့တော့နားပါအောင်လေဒါပေမဲ့ကျွန်တော်အကြာကြီးတော့မနားပါဘူးကျွန်တော်တချင်းပြန်ဆိုပါမယ်ပြီးတော့တချင်းအစ်စ်တွေလည်းလောက်ဝါဝရှိပါတယ်နောက်သုံးရက်လေးလောက်နေလို့ရှိရင်တော့အဲတချင်း record တော့လောက်ပါမယ်ပြီးတော့မြို့မနောက်ဘက်တချင်းလေးကိုလည်းကျွန်တော်အတက်နိုင်အောင်ဒီလာထဲမှာမြန်မြန်လေးထွက်နိုင်အောင်ကြိုးစားပေးပါမယ်ခင်ဗျာအဲ့ဒါလေးဒါပြောတာပါအားလုံးပဲနေကောင်းနေကောင်းကြပါစေကျန်းမာကြပါစေနာမည်ခေါ်ပြောင်းတော့မောင်လေးဟုတ်ကဲ့မင်္ဂလာပါ flower flower လေးမင်္ဂလာပါခင်ဗျာအကောက်ဘယ်နှခုရှိလဲအကောက်ကဟိုဟာအဲ ACC က ACC ကအကောက်ကကျတော့တစ်ခု page ကတစ်ခုနှစ်ခုရှိပါတယ်အကောက်ကျတော့ကျွန်တော်ဟိုတုံးနေတဲ့အကောက် official အကောက်တစ်ခုရှိပါတယ် page ကတစ်ခုရှိပါတယ်လွမ်းနေပါတယ်တော့ဟုတ်ကဲ့ပါကျွန်တော်လည်းလွမ်းနေပါတယ်အားလုံးလွမ်းနေပါတယ်အချိန်တိုင်းအားပေးနေပါတယ်ဟုတ်ကဲ့ပါဆက်ကြည့်နားပါကလေးနားပါမယ်နားပါမယ်တခြင်းဆိုပြပါအခုကျွန်တော်ခေတ္တမပလာပါဘူးကျွန်တော်အပြင်ခွာအခုအပြင်ရောက်နေပါကျွန်တော်အပြင်မှာရောက်နေပါကျွန်တော်လည်းဒီနေ့မှကတ်ထွက်လာဆိုနန္ဒနေပြင်းနေရတဲ့လက်ဖေးဆိုင်လာပြီးတော့မိုးအေးနဲ့လက်ဖေးပေါ့ရင်းတွေးအပေါ့လက်ဖေးဆိုင်မဟုတ်ဘူးလားကော်ဖီဆိုင်ကော်ဖီဆိုင်လာပြီးမိုးအေးနဲ့ကော်ဖီလာတော့တယ်အရင်အိတ်ရှင်နဲ့တော့ကြောင့်ကော်ဖီတော့တယ်တည်ရဲ့မျောနေဆိုတည်ရဲ့မျောနေအဲ့တော့ကျွန်တော်မြန်မြန်လေးတချင်းကြီးမြန်မြန်ထောက်အောင်လုပ်မယ်စူးစမ်းမယ်နော်ဖန်ကနေအားပေးနေပါရဲ့ဟုတ်ဖန်အမျိုးတွေအားလုံးလည်းမင်္ဂလာပါဖန်လည်းအခါခွင့်သိလို့ရှိရင်လာလေပါမယ်
တက်တော့ ACC ရတယ်ကိုယ်တိုင်တုံးလာတာအနော်ကြီးမျက်စိတက်တော့ ACC ရကိုယ်တိုင်တုံးလာပါဒါပေမဲ့တက်တော့မှာတော့ဟို fake account တွေရမ်းပေါ်ပါတယ်တွေ့ရဲ့ account တိုင်းကတော့ကျွန်တော် account မပေါ့ကျွန်တော် account ကတော့ follower 1.9 million ရှိပါတယ်ခင်ဗျာလက်ဖက်တုပ်စားလေးစိုက်မှာလက်ဖက်တုပ်များတော့ coffee ဆိုင်ဆိုတော့လေအကြိုက်လည်းမဖြစ်ပါဘူးခဏတစ်ဖြုတ်ပါပဲပြင်းလို့ဒီမှာ live လွှင့်ပြီးတော့ live ပုံမှာဘယ်သူရှိလဲနည်းနည်းအချက်လို့စကားလေးပါလေးပြောအောင် live လွှင့်ပြီးတော့ဒီဆက်လုပ်မဲ့ plan လေးတွေပြောပြခြင်းလို့ခုပြီးတော့ကန်လည်းထွက်လာပြီဆိုတော့ဒီစီစီပဲလေအားဒီပြင်းတာလည်းပြည့်စုံထွက်လာကျမရဲ့ view site ပါအေးမှာကျေးဇူးပါခင်ဗျာဟုတ်ကျွန်တော်ကျမရဲ့ view site ပါတယ်တက်တော့ ACC ကကိုယ်လည်းတုံးတာလားအနော်နီမက်စီဟုတ်ဖြည်းဖြည်းထားပါလေခင်ဗျာကျွန်တော်ကိုယ်လည်းတုံးတာပါတက်တော့ဒါပေမဲ့ကျွန်တော်ကောက်တော့ 1.9 million ရှိပါတယ် follower 1.9 million ရှိရတဲ့ကြောင့်တခြားကောက်တွေကကျွန်တော်ကောက်မဟုတ်ပါဘူးမယုံပါနဲ့ခင်ဗျာကျွန်တော်ကောက်တဲ့ကောက်တွေကနေပြီးတော့မလာဘူးလားလာဖို့ရှိပါတယ်နေပြီးတော့စောင်းနေမေးကောင်းတယ်ဟုတ်ကဲ့ပါအပြစ်မမြင်ပဲအားလုံးအားပေးရှိခဲ့ကြတဲ့အတွက်ကြောင့်မို့အားလုံးကျေးဇူးပါဆက်ပြီးတော့လည်းကျွန်တော်စူးစမ်းပါမယ်ပလောင်ကြီးနဲ့အားပေးနေရဟုတ်ကဲ့ပါ။ဒစီအဲမျက်စိပြပါလားမျက်စိအားနည်းနေသလားလို့ဟုတ်တယ်ရမျက်စိရလေအဲ့လိုငငယ်တွေကငငယ်တွေကအဲ့လိုတန်ကနာဖြစ်တန်ကနာဖြစ်နေမျက်ကြောလိုက်နေရလားမသိဘူး။ဆေးကန်းပြဖို့ကျွန်တော်လည်းလက်မရောက်မပြဖြစ်တော့ပြတော့ပြမှာပါဒါပေမဲ့ဟိုအရန်ရာဒီဥအေးတာလို့ငိုးရာဒီလို့ဆိုရင်တော့အဲ့လိုမျက်လုံးကတော့ဖြစ်တယ်ခါလေးကြရတော့ခါကြရတဲ့ပုံမှန်ပါပဲခါတခုအာရုံဆိုင်နေဆိုမျိုးလုံးကပုံမှန်ပဲအေဂျူကိုအေဂျူလိုင်းကိုအေဂျူလိုင်းကိုမားလို့အင်္ဂလိပ်စာတိတ်မကြောက်ပါဘူးဆိုအေဂျူလိုင်းကိုမင်္ဂလာပါအေဂျူလိုင်းကိုမင်္ဂလာပါတောင်ကြီးကနေအားပေးနေမယ်ဟုတ်ကဲ့ပါတောင်ကြီးကတို့အားလုံးလည်းမင်္ဂလာပါ KMP နဲ့ Flu ဆိုမင်္ဂလာပါကျောအားသေးတော့ပါတယ်ကျောအားသေးတဲ့တော့ပါတယ်တောက်နေပါတယ်ဆေးတောက်နေပါတယ်နေပြီးတော့လာရင်ပြောပါတယ်ဟောနေပြီးတော့လာလို့ရှိရင်ကျွန်တော်ပြောပေးပါမယ် live ပေါ်မှာ post တင်ပေးပါမယ်နေပြီးတော့လာရင်ကျွန်တော် contact လုပ်ပါမယ်ဖြိုးနန္ဒာမင်္ဂလာပါဖြိုးနန္ဒာမင်္ဂလာပါရှေစူးစမ်းနေပါလေစူးစမ်းပါမောင်လေးအမြဲအားပေးနေပါရှင်အရင်စူးစမ်းနေပါလေနေပြီးတော့လာရင်ပြောပါအောင်ဟုတ်ပြောပါမယ်ခင်ဗျာပြောပါမယ်နေပြီးတော့လာရင်ကျွန်တော်ပြောပေးပါမယ်ဟုတ်ကျွန်တော်နေပြီးတော့လာအောင်မန္တလေးလာလည်းပြောပါတယ်ဘယ်လာလာပြောပါတယ်ဒါသာပြောပြောပြောမှလာတာပါအဆင်ပြေဖို့ရည်ကြီးရယ်အစားအစာရကယူဆိုင်တော့ဟုတ်ကဲ့ပါယူဆိုင်ပါတယ်မင်္ဂလာပါအဆင်ပြေနေရတယ်အားပေးနေပါတယ်နော်ဟုတ်ကဲ့ပါမင်္ဂလာပါတော်မမေတဲ့တော်မမေတဲ့ကိုမနေဖက်ပြီးတော်လဲကြီးဘုံရလဲလမ်းပန်းဆက်သွယ်ရေးကောင်းရင်လာခဲ့ပါအောင်နဲ့ဟုတ်ကဲ့ပါလမ်းပန်းဆက်သွယ်ရေးမကောင်းလဲလာခဲ့ပါမယ်အခါခွဲသိလို့ရှိရင်ဖိတ်ခေါ်တဲ့လူရှိလို့ရှိရင်လာပါမယ်တန်တော့ကျမရဲ့ view စာရဟုတ်ကဲ့အခုသေးကပြတာအတန်တားလေးလို့၃ရက်လောက်3 ရက်လောက်အတန်တားလေးတော့ကြောင့်3 ရက်လောက်တော့နားမယ်3 ရက်လောက်နားလို့ရရှိရင်ခုဟိုကန်လန်ထားတဲ့ပွဲလေးတွေသွားဆိုမယ်မန်ဒရိတ်လာဖို့ရှိတယ်မော်လမြိုင်လာဖို့ရှိတယ်ကျောင်းကုန်းလေးမှာတခြားပွဲလေးရှိတယ်3ရက်လောက်နေတော့ကျွန်တော်အလုပ်တွေပြန်လုပ်ပါမယ်ကျွန်တော်ခုမှကန်ဆာထွက်တဲ့အတွက်ကြောင့်မို့လောလောဆယ်တော့အကုန်လုံးနားထားပါလေအေးလူလူလေးတရက်ညက်လောက်နေပါဦးမယ်ခိုင်တော့ခိုင်တိုင်တက်လိုက်โอเคပါဟုတ်ရှေ့
ู้ได้ท่องอย่างนี้เหรอโซเสียกาเสียไดนิโอแล้วโซก็เสียรีไดนิโอแล้วเลด้าสะสะมีสะสะมาอาโกเต้นอาโกบาเตยูบาสะเตยบาเยชีออมมิชินโหลบาเยออมมิชินโหลบาโอเคบาไปหน่าบามั้ยเจ๊ซุบาโคโลเปียวเลยจ้ะเอ้ยอ่ะไอ้กะตะตะนั่นนี่คุยอ่ะปริตัพบาดิกลาบาโหไปเอาเลยอ่ะกาแฟใส่ยောက်เนี่ยกาแฟใส่มาทีนี้โมเลเอเลยเนี่ยกาแฟเล็กละตองกีตาร์ก็มาป่าละอูอึมาซ้อเลยไอ้มากีตาร์ท้าเกยอ่ะตัวจะสุญญะใส่เนี่ยมากีตาร์ปาตี้ลูกสุญญะลงเยอะมากไอ้นี้เนี่ยไม่เสร็จไปป่าละอ่ะไอ้เนี่ยอแงจะไม่เสร็จเนี่ยตีมาท้าไม่ถูกไอ้มาได้ไลฟ์เลยนะแชมป์เนี่ยลောက်ไก่ลောက်ไก่อ่ะเอาไปอาบิดีบายโอเคป่ะอแม่จีเนี่ยตะคามาอติมันไม่อยู่อโนกลีตีติตีติมิงลาครับเนี่ยตะนาตะนามิงลาครับเนี่ยตัวขอไปปลาลูกทูไปขอป่ะขอทูไปมั้ยมาตุ่ยอ่ะล่ะมาตุ่ยจองซองเนี่ยโหจองมาตุ่ยอ่ะเบซิเบซิมิงลาบาไรอันสไมล์มิงลาบาณีก้องณีบาโอเคป่ะโอเคป่ะถ้าไปรู้ได้วันตาเจื้อติมาเลยตาลีโอเคป่ะไลฟ์เนี่ยเนเน่တော့ဟိုဟာအတက်မပါဘူးဂီတာလေးမရှိတော့လေဂီတာလေးရှိလို့ရှင်ဂီတာလေးတီးပြရအကုန်လုံးလဲမောတွေပြေစိတ်ပန်းတွေပြေဒါပေမဲ့ဒီနေ့ကတော့ကျွန်တော်ဂီတာမပါလာတဲ့အတွက်ကြောင့်မို့ဘာပြောအဲ့လိုလွမ်းလွမ်းလို့ထပြီးလိုက်ထွက်လိုက်စကားပြောရတယ်ကွန်မန့်လေးဖတ်ရတာဆိုပြောတယ်ဘာပြောပြောတော့တယောက်တည်းအခုလိုပြင်းနေချိန်မှာလိုက်ကောက်လွှင့်လိုက်တာတော်တော်အဆင်ပြေပူချောလာအဖတ်တော့โอเคป่ะจนอเปลี่ยนย่องเนี่ยด้วยจังหมดไลฟ์จ่ายไม่ล้วนได้ป่ะคณะไปล้วนล้วนได้ป่ะครับเนี่ยอารมณ์เว้ยเจซุป่ะส่งเงินได้จ่ายได้ตัวนี้อกโลจนอไอ้ด้วยจังหมดอะคู300รอบน้ามั้ย300ปีกว่าเลยสอนแล้วจนอนุปัญญาลูกนี่เปลี่ยนพี่แล้วลงป่ะมั้ยแล้วเสร็จแล้วโหเสร็จถ่ายได้จนโหกั้นทาได้ลงงานชื่อนี่อันนี้คณะแล้วจนลาไปได้ป่ะครับเนี่ยอารมณ์โหอนุญาตดาวมาได้1เย2เยรอบนี่จนน้าจินมาได้จนอกูมากั้นถอดได้ผิดแล้วจังหมดอารมณ์เว้ยตะตาป่ะจะตุ่ยมั้ยจะตุ่ยป่ะมั้ย